အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကာ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကာ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ဆရာကြီးရန်နိုင်ထွန်းရဲ့ခုနှစ်သားသမီးများအတွက်ဂျပန်စာပိုတိုတိုပေရင်ဟောဆိုင်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာ16ရက်3လမှ31ရက်3လအထိဂျပန်စာနှစ်ပတ်စာတဲလိုပေရင်ဟောဆိုင်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆိုင်ကြီးကိုနားမစင်ပြီးမှကျွန်တော်တို့ရဲ့မင်းသင်္ကာ channel ကို subscribe နဲ့ပြီးအားပေးသွားကြပါခင်ဗျာအလိုက်ရန်ရှယ်ယာလေးလည်းလုပ်ပေးသွားဖို့မမေ့ပါနဲ့နော်ကဲအခုဆက်လက်ပြီးတော့ဆရာကြီးရန်နိုင်ထွန်းရဲ့နှစ်ပတ်တာတဲတော်ပေရင်ဟောဆိုင်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်အင်္ဂါသားကြီးများအတွက်ဆရာကြီးရန်နိုင်ထွန်းရဲ့ဟောဆိုင်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နားဆင်ပြီးတော့ဆရာလေးနဲ့ဆွေးနွေးဟောပြောပေးမယ်နိုင်တဲ့လေးတစ်ခုကတော့အင်္ဂါသားကြီးများပဲဖြစ်ပါတယ်မင်္ဂလာပါအင်္ဂါသားကြီးများခင်ဗျာမတ်လ16ရက်မှမတ်လ31ရက်မတ်လ16ရက်ကြာသားပဒင်းနေ့မှမတ်လ31ရက်တောက်ကြနေ့အတွင်းမှာအင်္ဂါသားသမီးကံကြမ္မာကန်စာတာဆက်ဆက်တာခါမှာတမီးကြီးစားများလောင်ဖယ်ရတတ်တယ်ပရိပက္ခဇကညက်ခုံပြတ္တနာကြုံတွေ့ရတတ်ပါတယ်မျက်စိဝေဒနာကြုံတွေ့ရတတ်ပါတယ်မျက်စိထိခိုက်နာကျင်နာမျက်စိထိခိုက်အနာတရားဖြစ်တာမျက်ကြောကြိုက်တာမျက်စိနဲ့ပတ်သက်ပြီးထိခိုက်စရာလေးတွေကြုံတွေ့တတ်လို့ဂရုစိုက်ပေးပါလို့ဇာတိနေရာကနေမေတ္တာရက်ခပါရစေ။မမြင်မဆန်းနေဖြစ်တာအန္တရာယ်တွေကြုံတွေ့ရတတ်ပါတယ်။နောက်ဆရာအနေနဲ့စာတာဆက်ဆက်တာမှာဆိုလို့ရှိရင်ကုမ္ပဏီ၊ရုံး၊လုပ်ငန်းယာထုယာကံတို့နဲ့ပတ်သက်ပြီးအကျိုးထုမယ်။ရောင်းရည်ဝယ်ကိစ္စရက်တွေအောင်းမြင်မယ်။လုပ်ငန်းစီးပွားတွေဖြစ်မယ်။ကုသုံးကံတို့တံမှုထူးကြမယ်။ရောင်းရည်ဝယ်ကိစ္စလုံးမြေကိစ္စအချိုးထုမှန်ကုသောကံကောင်းမှန်ဆရာသာတာဆက်ဆက်တာမှပျော်ဝဲပွန့်လန်းတဲ့ပင်သွားထလာတာဆင်ခြင်ပေးရမယ်ညအညနဲ့ခရီးမထွက်ကောင်းရေချောင်းလေချောင်းမတ်လ16ရက်မှမတ်လ31ရက်အတွင်းသွားလာခြင်းအထုဆင်ခြင်ရမယ်အန်တဲ့ရေတို့ကြုံတွေ့ရတတ်တယ်ရှောင်းရေးဝယ်ရေကိစ္စရက်တွေအလွယ်လွယ်အမှန်မှဖြစ်တတ်တယ်ရှောင်းမဝယ်မှဖြစ်တာလိုတာမရရတာမလိုဖြစ်ရတတ်တယ်တောင်လေတိုက်တောင်ပါပမြောင်းလေတိုက်မြောင်းပါပတတ်တယ်။သူများပျော်စက်ကနားရောက်မတတ်တယ်။သူများကြောင့်ရောင်းမဝယ်မဖြစ်ရတတ်တယ်။ငွေချေးဆုံးချုံမှုတွေကြုံတွေ့ရတတ်တယ်။ငွေချေးနဲ့ပတ်သက်တဲ့အခက်အခဲပြဿနာကြုံတွေ့ရဖို့စာတာဖော်ပြနေလို့ဂယုစိုက်ပေးဖို့ဆရာအနေနဲ့မြေတားရက်ခံပြစေ။မလိုလားအပ်တဲ့ပြဿနာတွေအန်တဲ့ကိစ္စရက်တွေမှာကြုံတွေ့ပုံချင်းဆိုင်ဖြေရှင်းရဖို့ရှိလို့ဂယုစိုက်ပေးပါလို့ဆရာအနေနဲ့ဒီနေရာကနေအထူးမြေတားရက်ခံပြစေ။အင်္ဂါသားသမီးရဲ့ကံကြမ်းမှာဂျိုစီဂျုံနဲ့လုံငန်းကန်ကစီးပွားရေးရောင်းရွယ်ရေးကိစ္စတွေမှာပယောကအနောက်အဆက်တွေအဟံအတားတွေကင်းစင်ဝေးသွားအောင်မိတ်ဆွေတန်ငယ်ချင်းတန်ဃာတော်ယဟန်အရှင်သူမြတ်တော်ကိုအရှိုးရေးဒါနာပြုပေးပါညီသည့်အရှိုးရေးမဆိုအေးအေးလူပေးပါကလေးသူငယ်ဖြစ်စေတက်ကြီးရွယ်ဦးတို့ကိုဖြစ်စေမွေးနေ့အင်္ဂါနေ့16ရက်မှ31ရက်မတ်လထဲမှာအင်္ဂါနေ့တနေ့တော့တရက်တော့မနက်နေ့လည်းညနေမပြတ်မကွက်ရုံရုံကြည်ကြည်လေးလေးနက်နက်လှူပေးခြင်းအဖြစ်အခက်ခဲအတားဆီအပိတ်အပင့်နေအတိုက်ခိုက်တယ်အနောက်အရှက်အဟအတားတွေကြော်လွားနိုင်တယ်ဘေးအန္တရာယ်တွေလုံးမြောက်မယ်ကိုကိုအမြင်ကတ်တာမကြည်ဖြူတာမနာလိုတာဝင်တိုတာတိုက်ခိုက်လိုတာစိတ်အနောက်ချက်လည်းကင်းစင်ဝေးမယ်ပျော်ရွှင်မယ်စိတ်ချမ်းသာမယ်ယုံကြည်သလားဆရာရဲ့ဒီရည်ရည်လေးကိုမပြတ်မကွက်ဆောင်ရပေးပေးပါဒါဆိုရင်ကံကြာမကံစာတာကံအကြောင်းလေးတွေနှစ်ပတ်အတွင်းမှာကောင်းကျိုးတွေခံစားရမယ်လုပ်ငန်းစီးပွားလည်းအဆင်ပြေလာပါလိမ့်မယ်မင်္ဂလာပါဆရာရဲ့ဗီဒီယိုမြေအပရိသတ်ထမင်းရှင်များကိုစိတ်နှဖျားချမ်းသာပါစေအင်္ဂါသားသမီးအပေါင်းကိုစိတ်နှဖျားချမ်းသာချမ်းသာလို့လူရင်စန္ဒာများတစ်လုံးတစ်ဝပြေဝနိုင်ကြပါစေလို့ဆုတောင်းပေးပါတယ်မတိနာမလဲတာများမတိမရှင်းတာများအမီကံကြမ္မာကံစာတာများဆွေးနွေးလို့တဲ့မိတ်ဆွေများဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့39653939 49လုံး6နဲ့တင်ငါတို့ကိုလည်းတိုက်ရိုက်ဆက်ဖို့ဆက်သွယ်မေးမြန်းနိုင်ပါတယ်နော်